မမီရဲ့တီးဆုံပဲကလာဟင်းချက်နီလေးဖြစ်ပါတယ်။ပဲဟင်းချက်ရာမှာထဲမဲ့ပစ္စည်းတွေကိုအသင့်ပြင်ပါမယ်။ငရမ်းချောင်းအယိုးကိုကိုလိုချင်တဲ့အရွယ်လေးတွေပိုင်းပြီးတော့ရေးဆေးထားပါမယ်။ဂျင်ပါပါလေးပြားကိုညက်အောင်ထောင်းထားမယ်။ကြက်သွန်အဖြူအနီးစီတက်ပြီးသားတစ်စွန်းမမောက်သုံးပါမယ်။ကိုထည့်ချင်တဲ့အသီးရွက်တွေကိုအားလုံးလှီးချွတ်ပြီးတော့ပြင်ဆင်ထားမယ်။ငယ်သီးချောင်းကျင်းတော်တင်ရွက်မဆလာတို့လဲထည့်ပါမယ်ကလဘဲကအသင်ပြုတ်ထားတယ်ရုံးပရိသီးကတော့အခဲခံထားတာလေးတွုံးပါမယ်မကြီးမဲ့ကိုရင်နွေးနဲ့စိန်ထားပါမယ်ချက်မဲ့အိုးထဲမှာစီအနှဲငယ်ထည့်မယ်အသင်စီတက်ထားတဲ့ကြက်သွန်အဖြူအနီအနှစ်ကိုထည့်မယ်နီးအေးအေးနဲ့ပဲချက်ပါမယ်ကြက်သွန်အဖြူအနီကလည်းစီတက်ပြီးသားဖြစ်နေတယ်အခုထည့်တဲ့ငရုတ်သီးနဲ့ဆနွေးမုံတို့ကလည်းကျွန်းသွားလို့မဖြစ်ဘူးဒါကြောင့်မီးအေးအေးလေးနဲ့ပဲချက်ပါတယ်ပြီးရင်ဂျင်းထည့်ပါမယ်ဂျင်းသွေသွားတဲ့အထိစီတက်ပေးပါမယ်ဂျင်းသွေသွားပြီဆိုတဲ့အခါရေစေးထားတဲ့ငရမ်းကြောက်လေးတွေထည့်ပြီးတော့စီတက်ပေးပါမယ်ငရမ်းချောင်းရဲ့အစိမ်းနှံပျောက်ပြီးတော့မှွေးလာတဲ့အထိစီတက်ပါမယ်။ပြင်းတော်တင်ရွက်ထည့်မယ်။မဆလာအနှဲငယ်ထည့်ပါမယ်။ငရမ်းချောင်းကိုစီတက်ပြီးတာစိတ်တိုင်းကြပြီဆိုလို့ရှိရင်အာလူးထည့်ပါမယ်။မုန်လာဦးနီထည့်ပါမယ်။ကိုရခါသီးထည့်ပါမယ်အသီးရွက်တွေကိုလည်းစီတက်ပေးနေပါမယ်စားထည့်ပါမယ်အချို့မှုနည်းနည်းထည့်ပါမယ်ပြီးရင်ဆက်ပြီးတော့မှွေပေးနေပါမယ်အသီးရွက်ကိုအခုလိုမျိုးစီတက်ထည့်တဲ့ခါကျတော့လေအသီးရွက်ကကြည့်ထွက်မသွားဘူးပြီးလို့ရှိရင်အချိုတက်ကလည်းသူ့အထဲမှာကျန်နေရတယ်အရောင်လေးကျန်နေဒါကြောင့်မှစီတက်ချက်တာဖြစ်ပါတယ်စီချောက်ပြီးတော့တွေ့သွားပြီဆိုလို့ရှိရင်ရေထည့်ပါမယ်အဲ့ဒီရေကရေပူဖြစ်ပါတယ်အဖုံးအုပ်ပြီးတော့လေမီးအလင်အလတ်နဲ့ဟင်းရည်လေးစူလာတဲ့အထိတည်ထားပေးပါမယ်အခုလိုဟင်းရည်စူပွက်လာပြီဆိုလို့ရှိရင်ခရမ်းသီးထည့်ပါမယ်ခုံးအုပ်ပြီးတော့ဆက်ပြီးချက်ထားပါမယ်။အာလူးနူးတဲ့အထိပေါ့နော်။အာလူးနူးပြီဆိုရင်လည်းအသင့်ပြုတ်ထားတဲ့ဘဲတွေထည့်ပါမယ်။ဘဲဟင်းချက်တဲ့အခါမှာလေကလဘဲကိုတီးတန့်ပြုတ်ရတာကိုမကပို့ပြီးအားတက်ပါလေ။ဘာကြောင့်လဲဆိုတော့ဘဲစိမ့်ထည့်ချက်ရင်တစ်ခါတည်းမှာဇက်တောက်ကြီးဖြစ်တတ်လို့ပါ။ဟင်းရည်ပြန်စုပွက်လာပြီဆိုတဲ့အခါမကြီးရည်ထည့်ပါမယ်။ရုံးမရေသီးထည့်ပါမယ်ငရုတ်သီးချောက်ထည့်မယ်ပြင်းတော်တင်ရွက်ထည့်မယ်မဆလာထည့်ပြီးလို့ရှိရင်အဖုံးပိတ်မီးပိတ်လိုက်ပါမယ်အိုးအတွင်းမှာရှိတဲ့အပူချိန်နဲ့ပဲရုံးမရေသီးလေးကျက်သွားပါလိမ့်မယ်အခုဆိုရင်သီးဆုံပဲကလာဟင်းလေးသုံးဆောင်မှုအသင့်ဖြစ်ပါပြီမမီးကတော့ငနီတူကြောက်ကြော်လေးနဲ့တွဲစားတာအလွန်ကိုထမင်းစားလို့မိန်ပါတယ်